Mengelaba. ဒီဗီဒီယိုမှာတော့ကျွန်တော်တို့ရဲ့ကွန်ပျူတာအသုံးပြုရတာ၄နေပြီဆိုရင်ဒါအသုံးပြုရတာအမြန်အောင်တွတ်လာအောင်တန့်ရှင်းလုပ်တဲ့နည်းလမ်းငါးမျိုးကိုဒီဗီဒီယိုမှာကျွန်တော်မျှဝေချင်ပါတယ်ဒါဒီနည်းလမ်းလေးတွေကလည်းကျွန်တော်အရင်တုန်းကဒါဗီဒီယိုဖိုင်လေးတစ်ပိုင်တင်ခဲ့ဘူးတယ်ပေါ့နော်အခုကလည်းဒီမိတ်ဆွေတူကအခုလိုမျိုးဒါတွတ်အောင်ပေါ့နော်တန့်ရှင်းဘယ်လိုလုပ်ရလဲဆိုတာလေး
ဒီဖြတ်ပြီးမှာပေါ့နော်ဖြတ်ပြီးမှာဒါကျွန်တော်တို့ဆက်ကအသုံးပြုရတာဒါအဲတွက်မှာပေါ့နော်ဒီနီးလန်းလေးကကျွန်တော်အရင်နှုန်းကလည်းဗီဒီယိုဖိုင်တစ်ဖိုင်ကျွန်တော်တင်ထားတာရှိပါတယ်ဒီမှာဆိုရင်ကျွန်တော်ဆက်တယ်မှာဆိုရင်ရံများတယ်ပေါ့နော်ကျွန်တော်မဆေးတာလည်းတော်တော်ကြာပြီကျွန်တော်ဆက်ဆိုရင်ဒါတရှင်းမလုပ်တာတော်တော်ကြာပြီပေါ့။ဒါကြောင့်မလို့အချိန်တော်တော်လေးပေးရတယ်။ဒါ dry C ကိုသူကကျွန်တော်ဒီ clean ရလောက်တာပေါ့နော ဒါဆိုတော့သူကပြီးတော့ရေနော်ပြီးတော့ကျွန်တော်ခုနကတော့ window အားလည်းကျွန်တော်ပြန်ပြီးတော့သူ့ကိုပြန်ပြီးတော့ခေါ်ကြည့်လိုက်မယ် Okay ဒါသူကပြီးသွားရေနော်ဒါဒီ drive seat တွေကိုပြီးသွားပြီအဲအားလုံးပြီးသွားပြီ။ Okay ။နောက်ထပ်နီလန်တစ်မျိုးကကြတော့ခုနလိုပဲကျွန်တော် logo ရေးအားပြန်နှိပ်မယ်။နှိပ်ပြီးတော့ကျွန်တော်ရိုက်ထည့်ရမှာကျွန်တော် TEMP ကိုလည်းရိုက်ထည့်လိုက်မယ်နော်။ TEMP Okay ပြီးလိုက်မယ်။ Okay ။အဒီဖိုင်တွေကိုလည်းကျွန်တော်တို့ဒီမှာဆိုရင်ဒါ folder ကြီးပေါ့နော်။ဒီနေရာကြီးဆိုရင်လည်းကျွန်တော်တို့က control A နဲ့ select ပြီးတော့ဒီမှာဆိုရင် sheet delete ကိုကျွန်တော်နှိပ်ပြီးတော့ဖြတ်လိုက်လို့ရတယ်နော်။มาส่วน yes ไปได้โอเคเนาะโอเคนอกจากตัวนี้ก็เลยดีโหเว้ยโลโก้เนี่ยเราให้ใหม่ตู้ก็เราชื่อมาปาร์ซันนี้ดิเราตัดไล่เนาะဒါပါစနယ်လေးပေါ့နော်ဒီလိုလေးရိုက်ထည့်လိုက်ပြီးတော့ရင်သူ့ကို okay ပြီးလိုက်တယ်ဒီဖိုင်တွေကိုလည်းကျွန်တော်တို့ကအားလုံးဖြတ်ပြန်มาဖြစ်ပါတယ်เนาะဒီထဲမှာဆို folder တွေအများကြီးပဲကျွန်တော်ထည့်มาဆိုတော့ photo a delete ပေါ့နော် yes ပြီးလိုက်မယ်ဒါဆိုအများကြီးပဲကျွန်တော်ထည့်มาဆိုတော့ဒါကျွန်တော်ဆိုရင်ဒါမဖြတ်တာတော်တော်ကြာပြီပေါ့နော်တချင်မလောက်တာတော်တော်ကြာပြီကျော် folder ရေးမှာကျွန်တော်တို့ဒါဖြတ်လို့မရသေးတဲ့ဟာရှိတယ်เนาะအဲ့ဒီဟာတွေကျတော့ကျွန်တော်တို့ကြိုးပြီးလို့ရတယ်
ဒီနီလန်လေးနဲ့တန်ရှင်းလုပ်ကြည့်လိုက်ပါအဲ့တော့အဆင်ပြေပါလိမ့်မယ်เนาะဒါကျွန်တော်စကားကြတော့မလုပ်တာလည်းတော်တော်လေးကြာပြီဒါကြောင့်ဖိုင်လေးအရင်လည်းများနေတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟုတ်ကဲ့အဲ့တော့မိတ်ဆွေတို့ကတော့အဆင်ပြေပါလိမ့်မယ်เนาะဒီနီလန်လေးနဲ့တန်ရှင်းလုပ်ကြည့်လိုက်ပါအဲ့တော့အားလုံးလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်မိတ်တာလည်းမိတ